တရုတ်နိုင်ငံဘက်မှတရားဝယ်ယူခြင်းမရှိတာကြောင့်ပြည်တွင်းမှာရှိတဲ့တရားစက်ရုံကြီးတွေမှာမရောရပဲ80ရာခိုင်နှုန်းစုပုံနေပြီးလာမယ့်နှစ်ကြံ့ရသည့်အတွက်ကြံစည်နှုန်းနဲ့အထွက်နှုန်းအတွက်အခက်အခဲဖြစ်နိုင်တယ်လို့မြန်မာနိုင်ငံတရားနဲ့ကြံထွက်ပစ္စည်းလုပ်ငန်းရှင်များအသင်းမှဒူဟုတ်ကထာဦးဝင်းထိပ်ကပြောပါတယ်အခုလက်ရှိပြည်တွင်းမှာရှိနေတဲ့တရားတွေကိုတရုတ်ဘက်ကအချိန်အခါအမိတင်ဖို့ရောင်းချနိုင်ခြင်းမရှိပါကကြံစည်နှုန်းလဲကျဆင်းသွားမယ်ပြည်တွင်းတရားထုတ်လုပ်မှုလဲရော့ကျသွားမယ်လို့ခန့်မှန်းထားပါတယ်လို့ဦးဝင်းထိပ်ကအခုလိုပြောပါတယ်အခုဒီကြံတရားပါပေါ့နော်ဒီလုပ်ငန်းကြီးအခုလိုပါတော့ခြေနေရပါလို့ကိုယ်ရည်ပတ်လို့ဖြစ်တာဘာဖြစ်လို့လဲဆိုတော့အယူဝီဆိုတရားတွေအားလည်းတရုတ်ဘက်ပေါ်ပဲနောက်အခုလုပ်ငန်းတော့အင်ပူတရားတွေအားလည်းရှိနေနေတယ်။နောက်ကျွန်တော်တို့စက်ယုံတွေထွက်တဲ့တရားတွေအားလည်းစက်ယုံတွေမှာဟိုပါတော့ရာခိုင်နှုန်း80လောက်ကစက်ယုံတွေမှာတောင်းတင်းနေနေတယ်။အဲ့တော့ကကျွန်တော်တို့ကဒီတရားတွေဒါတရုတ်ကအခြေခံပြီးကျွန်တော်တို့ကတင်ဖို့ရောင်းချနိုင်ရေးမရှိဘူးဆိုရင်တော့ကျွန်တော်တို့လည်းကြံစည်တဲ့ကြာသွားမယ်။နောက်တရားထုတ်လို့လည်းရော့သွားမယ်လို့ထင်မှန်ပါတယ်။ဒီလိုမှတော့တောင်းသူတွေကိုလည်းအခုကျွန်တော်တို့ကဒီနောက်တော့ဒီခြေပေါ့နော်ခဏလာပိုင်းကို၈လပိုင်းမှာဆမ်းပါတယ်ကျွန်တော်တို့ကကြံတောင်သူတွေပေါ့စက်ရွာနေမှာကြံကိုခွေးစင်တိုက်တာလေတိုက်တာပြထွက်လုံးခံမှန်းတယ်ထွက်လုံးခံမှန်းပြီးကျွန်တော်တို့ကလူတွေကိုပေးချေကြတာအခုနှစ်ကတော့တရားသေးရဲ့အခက်အခဲကြောင့်ကျွန်တော်တို့ကအခုလူတွေကိုလည်းပေးနိုင်နေမရှိသေးဘူးကြံဘလောက်ဝယ်မယ်ဆိုတော့ဧကဆင်တိုက်တာလည်းမရှိသေးဘူးပေါ့အဲ့တော့ကတော့တောင်သူတွေနဲ့ပြောရင်းချက်ကဘာပေါ့တောင်းသူတွေလုံးဝအကဲကဲဖြစ်တယ်ဒီချိန်မှာသူတို့ဒါပဲຢာဒီမှာစိုက်ဖို့ပြူလည်းမရှိအဲ့တော့တူတူလည်းမရတော့တော့အကဲကဲဖြစ်ပြီးခဲ့တဲ့နှစ်ကကြံစိုက်တောင်သူတွေဟာကြံတဒံချက်4000ကျပ်ဈေးရကြပြီတခြားတပိတ္တာဈေးက7100ဈေးရှိခဲ့ပါတယ်ယခုနှစ်မှာတော့တရားစီမှာတပိတ္တာချက်980ဈေးသာရှိရာကြောင့်ကြံတဒံချက်4000ဝန်းကျင်သာရောက်သွားနိုင်ပြီးကြံစိုက်တောင်သူတွေအတွက်နိမ့်နာမှုကြုံရနိုင်တယ်လို့သိရပါဗျ။မြန်မာနိုင်ငံမှာကြံစိုက်ပြိုးထုတ်လုပ်မှုမှာ2016-2019ခုနှစ်ကဧက4သိန်းကျော်စိုက်ပြိုးရာတရားတန်ပေါင်း3သိန်း800ကျော်2019-2018ခုနှစ်ကဧက4သိန်းကျော်စိုက်ပြိုးရာမှာတရားတန်ပေါင်း5သိန်းကျော်ထုတ်လုပ်ခဲ့ပါဗျ။2018-2019ဘဏ္ဍာနှစ်မှာဧက4သိန်းကျော်ရှိပြီးကြံတန်ချိန်10သန်းကျော်ထွက်ရှိပြီးတခြားတန်ချိန်5သိန်းကျော်ထုတ်လုပ်ခဲ့ပါတယ်